Again, Kigarea, Tita Gugare, Shion Payamia Tishia, Majila Munerea, Tila Bagan, Chano Yaunibare. Alome Mingalava, Chano Uyum Babia Tila Bagan, so yea, Mona and Giama Tishibare. Sweet down GPR. Who's who right here? Cha, Kupiam Yazo at Tishibare. She hit Tisa Bone, Tisa Tare, Old John Lai Gita John, Tishibare. Not a basic one that they are she did it throughout, and you know, such like I am. Tila bagan, maydi la chowron la ma tishi baare. Maydi la miwa ni naupa atwa se maikan kwa ma mona yuali u tuya ba me. Chwaare u wongwen je ma ve, lan ye. Beba Bima, Sidi Dori Ulan to Yabare. Yeah, when doing home, when I just want it, Yazi did me other than a young Eja Mare. Yabu Ederile, Nyeshi de Dwa, that was the assigned less shibare. ကျွန်တော်တို့ကတော့ရောက်ရောက်ချင်းပါပဲရွှေတောင်ကြီးဖျားကိုတက်ဖူးကြပါတယ်ရွှေတောင်ကြီးဖျားထိုင်ရင်မြင်တော်အထိတက်လို့ရပါတယ်ဒီမှာတွေ့မြင်ရတဲ့ဖျားအများစုကအနီးရောင်လေးဖြစ်ပါတယ်ဖျားရင်မြင်တော်အတက် Shui-tang-ji-zeri-ye-tong-mai-kai-ya-ma-so-yen-no-kuzu-rai-zeri-ro-shi-ba-re.
ကိုသူတိုင်းစီရီတော်ဆိုတဲ့တိုင်းစီရီတော်လေးတွေအစုလိုက်တီးထားတာပါဒီမှာတွေ့ရတဲ့ဖျားအများစုဟာဂူဖျားတွေဖြစ်ကြပါတယ်။ပိုင်ကူတော်အတွင်းမှာလည်းညံတော်မြင့်နဲ့ဗုဒ္ဓရုပ်ဘွားတော်ကြီးရှိပါတယ်။နောက်ပြီးတော့ဥပန်းရဖျားဥပြောင်ဖျားဆိုပြီးတော့ဂူဖျားနှစ်စုပေးချင်းရှင်ရတဲထားပါတယ်ဂူဖျားအတွင်းမှာလည်းခုနပြောသလိုဗုဒ္ဓရုပ်ဘွားတော်ကြီးတည်ရင်သုံးနေတာကိုတွေ့ရပါတယ်အရန်ကြည်ညိုစရာကောင်းပါတယ်ဗျဒီမှာလေဘက်လာသူတွေအများစုရှိပေမဲ့လည်းအရန်တိတ်ဆိတ်ပါတယ်စားသောက်ဆံလေးတွေလည်းတက်တက်ရရလေးတွေနဲ့အဆင်ပြေပါလေဗျအပေးမှာတော့ရေကန်ကြီးရှိတာပေါ့နော်သာသိန်တော်ဖျားပါအဲ့တော့ကျွန်တော်တို့ဆက်သွားသေးရာရှေးဟောင်းအုပ်ချောင်းနဲ့ဝင်ဖို့ပဲကြံပါတော့တယ်အဲ့ကြတော့ကျွန်တော်တို့ရှေးဟောင်းအုပ်ချောင်းနဲ့ကိုဆက်ဝင်ကြရအောင်ဗျဦးရင်မူလိုက်စတိုင်ဘလော့မှာမြင်းကြံမျိုးကအလားပါတယ်ခရီးသွားမှတ်တမ်းနေကျေးလက်ဒလိထုံးစံအလေးကျင့်နေနဲ့လူရရှင်ဗီဒီယိုတွေကိုတစ်ပတ်နှစ်ပတ်တင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ထားပေးပြီးအသစ်တင်တာနဲ့ချက်ချင်းသိနိုင်အောင်ဘေးနားက noti bell လေးကိုပါနှိပ်ခဲ့ပေးကြဖို့ကောင်းဆိုပါတယ်ဒီရှင်းအောင်အုပ်ချောင်းညို့တော့စူရာမူနီဖရာလို့ခေါ်ပါတယ်
ဒီစိုင်းမုတ်လေးမှာအရင်စာလေးကြီးထားတယ်ပေါ့နော်စိုင်းမုတ်လေးကပြတ်သွားတာဆိုတော့ကျွန်တော်ဒီကန်တရားကိုမေးပြီးတော့ပဲနာမည်လေးသိရတာပေါ့နော် ကျွန်တော်တို့ဖရားတဲ့ကိုစက်ဝင်ကြည့်ကြမယ်ဗျ။တိုင်းနေကိုကက်ကက်လေးတွေတီးထားတယ်။ပြီးတော့အထက်အမို့ကျွန်တော်ပြမယ်။ ငါတို့လေလာကြည့်လိုက်အောင်နေမယ်တိတာတန်းနေတန်းပြီးတော့အုတ်တွေစီးထားတယ်သဘာဝကြတာကြသိမ်းထားစရာရှေးကြရဒီပုံစံမင်းလားမသိဘူးနော်ကြသိမ်းထားစရာအုတ်ကြီးတွေအုတ်ကြီးတွေကြီးတွေ မြင်တွေ့ရတဲ့အတိုင်းပါပဲ အဲ့အမိုးမှဆိုလို့ရှိရင် ကျွန်တော်ဗီဒီယိုလေးကတော့ဒီလောက်ပါပဲဗျကျွန်တော်အစီအစဉ်ကိုကြည့်နေတဲ့ငွေချင်းတွေမိတ်ဆွေတွေလည်းမိတ်တီလာကိုရောက်လို့ရှိရင်မိတ်တီလာမျိုးနွယ်မှာရှိတယ်ဘုံတိုင်ရွာလေးမှာထီလာပကံကိုရောက်ပြအောင်လာပြီးတော့ဖူးကြပါလို့ပြောကြပါတယ်ဗျအရန်လဲအေးချမ်းပါတယ်စိုင်လေးတွေကလည်းသဘောကောင်းကြပါတယ်ထိုင်လို့လည်းကောင်းပါတယ်ဗျနောက်ပြီးကြတော့အဲပရီဝတ်ဒီတွေလာရိုက်တာမျိုးတွေလည်းရှိပါတယ် အဲ့တော့ကျွန်တော်အစီအစဉ်လေးကိုဆုံးသတ်လိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျနောက်ဗီဒီယိုမှာပြန်တွေ့ကြမယ်ဗျ